မတည်ငြိမ်တဲ့ဘဝကြီးမှာအကောင်းဆုံးနေမယ်ဘယ်လိုနေမလဲနံပါတ်1ကလူဘဝဆိုတာလှုပ်ရှားရုန်းကန်ပြီးတော့အလုပ်လုပ်ပြီးတော့ဘဝမှာယက်တည်ကြရတာဖြစ်တယ်အသိပညာတတ်ပညာတွေကိုအမိပြုပြီးတော့အသက်ရှင်ကြရတာဖြစ်တယ်ဒါကြောင့်မို့နံပါတ်1ကကိုလုတ်ကင်တဲ့အတတ်ပညာနဲ့ပတ်သက်ပြီးလိမ္မာကျွမ်းကျင်အောင်ကြိုးစားခြင်းနဲ့လိမ္မာကျွမ်းကျင်မှုအသိဉာဏ်ရှိခြင်းလိမ္မာကျွမ်းကျင်တဲ့အသိဉာဏ်ရှိခြင်းနဲ့ထို့အသိဉာဏ်တိုင်းကြိုးစားအထောက်ခြင်းဒါဘဝယက်တည်ဖို့အတွက်အရေးကြီးတဲ့အချက်တစ်ခုဘဝယက်တည်နိုင်လောက်အောင်လူတိုင်းအသိပညာရှိရမယ်ကြိုးစားအထောက်မှုရှိရမယ်အဲ့ဒါမှဘဝမှာယက်တည်နိုင်မယ်ဘဝကိုယက်တည်ဖို့ရအတွက်အသိပညာနဲ့ကြိုးပမ်းအထောက်မှုဒါလောကမှာနေလို့ရှိရင်အသိပညာရှိရမယ်ကြိုးပမ်းအထောက်ရမယ်ဒါနံပါတ်1အချက်နံပါတ်2အချက်ကတော့ကိုကြိုးစားအထောက်လို့ရရှိလာတဲ့ဥစ္စာတဏအခွင့်အရေးတွေကိုအားလုံးနဲ့မျှဝေခံစားရမယ်လောကမှာကိုကြိုးရှာသမားဆိုတာကဲရှုပ်ချရတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့အဲကြောင့်ကိုကြိုးကိုသာကြည့်တတ်တယ်ကိုအကျိုးတစ်ခုတည်းကိုသာကြည့်တတ်တယ်ကိုကြိုးရှာတဲ့စိတ်ဓာတ်ကိုဖယ်ရှားပြီးတော့ကိုရှာဖွေလို့ရထားတဲ့အသိပညာအတတ်ပညာကိုကြိုးစားအထောက်လို့ရထားတဲ့ဥစ္စာတဏအများနဲ့ခွဲဝေသုံးစွဲနိုင်ရမယ်ဒါတခုဒါဆိုလိုတာကလောကထဲမှာဖြစ်လာရင်လောကကိုအကျိုးပြုရမယ်လို့ပြောတာနော်လောကထဲမှာနေပြီးတော့လောကကိုဘာတွေအကျိုးပြုသွားသလဲအဲ့လိုအကျိုးပြုသွားတဲ့ပုဂ္ဂိုလ်တွေကိုလောကကမှတ်တမ်းတင်ပြီးတော့ဂုဏ်ပြုနေကြတာပဲလေဒါကြောင့်မို့လောကထဲမှာလောကကြီးကိုအကျိုးပြုသွားတဲ့ပုဂ္ဂိုလ်တွေရှိသလိုအကျိုးမပြုတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ဖြည့်ဆည်းသွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အဲ့ဒီမဲ့လောကအတွင်းမှာအကောင်းဆုံးနေခြင်းလို့ရှိရင်နေတယ်ဆိုတာလောကအတွင်းမှာနေထိုင်တာဟာလောကကိုအကျိုးပြုတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုတယ်ဒါကဒုတိယအချက်တတိယအချက်ကပါတော့ဆိုအဟာတောအထလာပြီသူလို့ဆိုပြီးကိုကြိုးစားအထုတ်လို့ကိုယ့်ရဲ့အသိပညာကိုယ့်ရဲ့ကြိုးစားအထုတ်မှုကြောင့်အောင်မြင်ကြီးပွားလာလို့ရှိရင်လူတွေဟာပဝေမြဲပြီးတော့အောက်ခြေလွတ်သွားတယ်အဲ့ဒီပဝေမြဲခြင်းအောက်ခြေလွတ်ခြင်းဆိုတာလောကလူတွေရဲ့မုန်းတီးရွံ့ရှာမှုကိုခံရတယ်ဒါကြောင့်မို့အောင်မြင်ကြီးပွားလာတဲ့အခါမှာပဝေမြဲခြင်းအောက်ခြေလွတ်ခြင်းမရှိဘူးတည်ငြိမ်တိမတ်စွာနေဖို့ဒါဟာအရေးကြီးတဲ့တတိယအချက်ပဲဖြစ်တယ်စတုတ္ထအချက်ကတော့ဘာလို့ဆိုလူလောကဆိုတာထာဝရတာယာနေတာမဟုတ်ဘူးအဆိုးနဲ့တွေ့တဲ့အခါရှိတယ်အောင်မြင်တဲ့အခါရှိတယ်လို့ကြာဆုံးတဲ့အခါရှိတယ်ဘဝမှာလည်းနှုတ်ပြုတ်လန်းဆန်းတဲ့အချိန်ရှိတယ်လို့အိုမင်းရင်ရောသွားတဲ့အချိန်ရှိတယ်ဥစ္စာရဏကြွယ်ဝချမ်းသာတဲ့အချိန်ရှိတယ်လို့ဆင်းရဲမွဲတေသွားတဲ့အချိန်ကလည်းရှိတယ်စိတ်ချမ်းသာကိုယ်ချမ်းသာနဲ့ကြုံရတာရှိတယ်လို့စိတ်ဆင်းရဲစရာတွေပြဿနာတွေနဲ့ကြုံတဲ့အချိန်ပိုင်းဆိုတာလည်းရှိတယ်အားလုံးကဝိုင်းပြီးတော့ချီးကျူးကြတယ်မြောက်စားကြတယ်ဆိုတဲ့အခါရှိတယ်လို့ပဲအားလုံးရဲ့တတွေးခွက်မှာပက်လက်မြောပြီးကဲ့ရဲ့ခံရတဲ့အချိန်တွေမျိုးလည်းရှိတယ်လောကထဲမှာနေတဲ့ပုဂ္ဂိုလ်တိုင်းဟာလောကရဲ့သဘာဝလို့ဆိုတဲ့အကောင်အဆိုးလောကဓာတ်မျိုးနဲ့ကြုံတွေ့လာရမှာဖြစ်တယ်အဲ့ဒီလိုကြုံတွေ့တဲ့အခါမှာစိတ်ဓာတ်တုန်လှုပ်ခြောက်ခြားမှုမရှိအောင်ကိုယ်စိတ်ကိုတည်ငြိမ်တိမတ်စွာထားနိုင်ခြင်းဟာလည်းပဲစတုထအနေနဲ့လောကအတွင်းနေတဲ့အခါမှာရှိတဲ့ရှိလိုက်တဲ့အရေးချင်းတစ်ခုဖြစ်တယ်
အဲ့တော့လောကထဲမှာနေလို့ရှိရင်ဒီအချက်၄ချက်ကိုသတိထားဖို့လိုတယ်ပေါ့